차이가 나네. 세아나 대무고 산진비 사등 간내가 장세야 마보하고 손록해래 두 대야장고 사전 매면모 신이바래 두마가로 레시체이마 아나딘 시다고 렌넷 쇠가인 돌란보 도렌드니야마 빈신 레진 된장이바래 디로 카게짠난네 란고 두바장 유이체해라래 소라네 두마야 뢰종니고 사전 매면도마와 주마 물라란비아 시디엔 장세야 마디야바 다이베 아쿠 시마로 주마 택코 10회간마노 10회간 비디에 데커르쿠마마신 하 အဲ့တော့ကျောင်းဆရာမလို့ကိုဘယ်လိုလုပ်ဖြစ်ခဲ့တာလဲပြီးတော့ဒီလုပ်ကိုကိုကြတော့ဟိုဘာကြောင့်ဒီစွန့်ခွာပြီးတော့ဒီလိုမျိုးလက်နက်ကိုင်ဘဝကိုရောက်နေတာလဲအဲ့ဒီကြောင့်လေးလည်းပြောပြပေးပါဦးဟုတ်ကျမကျောင်းဆရာမဟုတ်ကျမကိုယ်တိုင်လည်းတကယ်ဝတ္တနာပါခဲ့တယ်ပြီးတော့ကျမတို့လည်းတင်းတော်မထင်လို့ကောနော်ကျမဒီလောက်ဆက်လျှောက်ခဲ့တယ်ဒါပေမဲ့အခုချိန်မှာတော့ကျမဒီစစ်ကြုံပညာရ
ည်းပြောပြပေးပါဦးဟုတ်အာနာသိန်းနာဟိုအာနာသိန်းပြီးနောက်ပိုင်းမှာကျမတို့ဘယ်လိုခေါ်လဲဆန္ဒထုတ်ပွဲတွေကျမတို့အဲဘယ်လဲတောက်လျှောက်လုပ်ခဲ့တယ်ပေါ့ပြည်ပဝင်ကျင်းမှာရှိတယ်ကျမတို့ရဲ့အဲ့လိုမျိုးပေါ့အဲ့မျိုးလူတွေလည်းကျမဆွဲခေါ်ခဲ့တယ်ပဝင်ဖို့ကျမလုံဆောင်ခဲ့တယ်အဲပြီးတော့ကျမကိုယ်တိုင်လည်းပဝင်အားဖြည့်ခဲ့တယ်ပေါ့ပြီးတော့မတ်လ3ရက်နေ့မှာကျမအဲလဆာမီရဲ့ CDN ကိုကျမဝင်ခဲ့တယ်ပေါ့အနာသိမ့်ပြီးပြီးချင်းဒီစီရီယံလှူရှားမှုတွေမှာလည်းပါဝင်ခဲ့တယ်ဒီဆန္ဒပြပွဲတွေမှာလည်းပါဝင်ခဲ့တယ်ဆိုတော့ဒီလိုလက်နက်ကင်တိုက်ပွဲဝင်ဖို့ဘယ်လိုအဖြစ်ပြက်တရားဆီယမကိုတွန်းအားပေးခဲ့တာလဲအဲ့ဒီအကြောင်းလေးလည်းရှင်းပြပေးပါဦးကျမပြောရှင်းတာကျမပေါ့နော်ကျမ CDN ဝန်ထမ်းပေါ့နော်ကျမ CDN ကိုဆက်လို့ရရှိမှာကျမတိလိုက်ရတယ်ပေါ့ကျမရန်ကိုဘယ်လိုခေါ်လဲဝန်ထမ်းတယောက်အနေနဲ့ပေါ့နော်ဘယ်ဝန်ထမ်းဆို CDN လုံးလိုက်ဆိုရင်ခက်ခဲမှုအများကြီးရှိမှာပဲကျမကိုယ်တိုင်လည်းရန်ကိုခက်ခဲခဲ့တယ်ဒါပေမဲ့ကျမမှာမိဘတွေလည်းမရှိတော့ဘူးကျမညီကိုမမတွေနဲ့ပဲကျမနေခဲ့ရပါတော့เนาะဒါပေမဲ့ကျမ CDN လောက်တာကိုကျမအတိုင်းဝိုင်းတွေကမောင်မတွေကလည်းမကြိုက်ဘူးမကြိုက်တော့ကျမကိုသူတို့အဲ့လိုမျိုးပေါ့ဖိအားပေးတယ်ပေါ့ကွာမကြိုက်ဘူးပြီးတော့ကျမကိုသူတို့ခါတီးကြတယ်မလိုလားထိအောင်မလိုလားလည်းထိအောင်ဖြစ်ဖြစ်ကြတယ်ပေါ့เนาะအဲ့ရှိမှာကျမဘယ်လိုခေါ်လဲအငငယ်ခဲ့တယ်စိတ်ဓာတ်ချခဲ့တယ်ဒါပေမဲ့ကျမရဲ့ခံယူချက်ကိုကျမပြောင်းလဲမှာမဟုတ်ဘူးအဲ့ကြောင့်ကျမစိတ်ဓာတ်လည်းအရင်ကြခဲ့တယ်ဒါပေမဲ့နောက်ဆိုကျမစဉ်းစားခဲ့တာပေါ့နော်ကျမအဲ့လိုမျိုး CDN လုပ်ခဲ့တယ် CDN လုပ်တဲ့လူတွေကအများကြီးရတယ်ဒါပေမဲ့ဒီတော်လည်ရေးကြီးအရင်ကိုကြာနေတာပေါ့နော်အဲ့လည်းကျမထလုံနိုင်တာပါရှိသေးတယ်ဆိုကျမစဉ်းစားတယ်ပေါ့နော်အဲ့လည်းကျမဒီလက်နဲ့ကင်ပြီးတော့တော်လန်ဖို့ကျမဒီချက်ကိုပြောလာဖို့ကျမဆုံးဖြတ်ချက်ချလိုက်ခဲ့တယ်ပေါ့ဒီလိုမျိုးဖြစ်ပျက်တဲ့အကြောင်းအခုတော်ရဲကိုရောက်နေတယ်ပေါ့တော်ရဲရောက်တယ်ဆိုဒီလက်နဲ့ကင်လမ်းစဉ်ကိုရွေးလိုက်ပြီဆိုကြတဲ့ဒီတင်တန်းနေတက်ရတာရှိမယ်ပြင်ပန်းပန်းနေလောက်ရတာရှိမယ်ပေါ့ဘာဖြစ်ဖြစ်အရင်တော့တော့စာသင်ခန်းထဲမှာမြည်ပြီးကင်ပြီးတော့ဒီကျောင်းဆရာမအဖြစ်နဲ့ဒီလူလူညံ့ညံ့လုပ်ခဲ့ရတာပေါ့တော်ရဲမှာကြတော့ဒီလိုမျိုးသင်တန်းတွေတက်ရတဲ့အခါဘယ်လိုမျိုးတွေခက်ခဲတွေရှိလဲဘယ်လိုပြင်ပမှတ်တွေလုပ်ရလဲညာအဲ့ဒီဘိုင်းလေးလေးရှင်းပြပေးပါဦးဟုတ်အရင်ကခက်ခဲပါတယ်ကျမဆရာမဒီဆရာအောင်ပြီးတော့ဒီဆရာမဖြစ်လာတယ်ဆရာမဖြစ်လာတော့ဒီအကျန်းပိုင်းဆိုတော့ကျမအနေနဲ့သိမရင်းနီးပေါ့နော်အခုကျမဒီလိုကြီးစစ်တင်တိုင်းကြီးကျမလာတက်ရတဲ့အချိန်မှာကျမတို့အရင်ကိုပြင်ပန်းနေခက်ခဲတယ်စိတ်ရောလူရောကျတလို့အိပ်ဖြစ်လို့စားပြီးတော့အရန်ကိုဝထရိနီတွေကလည်းအရန်ကျန်းတယ်ကျမတို့ကျမအနေနဲ့အရန်ခက်ခဲခဲ့ရပါတော့နော်အတွေ့တူတွေ့တယ်လည်းအများကြီးရခဲ့တယ်အဲဒါမဲ့ကျမအဆင်ပြေအောင်ကြိုးစားခဲ့ပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့လိုမျိုးတင်တန်းနေတက်ရင်းနဲ့ပြင်ပမှန်ပေါ့ခက်ခက်ခဲခဲကြီးဂျားရဲကကိုအမှတ်ရစရာလေးဖြစ်နေတဲ့အမှတ်ရတခုလောက်ပေါ့ပြောပြပေးလို့ရမှာဟုတ်ကျမတင်တန်းမှာဆိုရင်ပေါ့နော်အဲ့ဒီကိုနဲ့ဘယ်လိုခေါ်လဲရေရှင်းရှင်းတူတဲ့လူတွေနဲ့ပေါ့ကျွန်မနေရတဲ့ကျွန်မကကျွန်မဘဝမှာပေါ့နော်အယံကိုဘယ်လိုခေါ်လဲတန်ဖိုးရှိလာတယ်လို့ခံစားရတယ်ပြီးတော့အဲ့လိုမျိုးပေါ့တားနှွေးထွေးကြတယ်ပေါ့ကိုဒီတော်လိုင်းရင်းကြီးအမျိုးကဒီကိုမော်ရမတွေပေါ့နော်ရေပေါ်ရေပက်တွေအယံကိုဘယ်လိုခေါ်လဲချစ်ဖို့ကောင်းတယ်ပြီးတော့အယံကိုလည်းဘယ်လိုခေါ်လဲနှွေးထွေးကြတယ်ပေါ့အကြောင်းကိုကျွန်မသူတို့ကိုကျွန်မအယံချစ်ပါတယ်ဟုတ်တော်ရဲမှာလဲဒီကျွန်တော်သိသလောက်ဆိုရင်ဒီအဲ့ဒီအမတို့ဘက်ကဟိုစစ်ကောင်စီတက်တယ်နဲ့ထိတွေ့မှုတွေခဏခဏဖြစ်လေရှိတယ်တိတွေ့မှုတွေများတယ်ပေါ့အဲ့တော့အမကူတိုင်းရောဒီစစ်တပ်နဲ့ဟိုအပြန်အလှန်ပြစ်ခတ်တဲ့ပုံစံတွေမှာကြုံတွေ့ခဲ့ရတာရှိလားအဲကိုတိုင်းတိုက်ပွဲဝင်ခဲ့တာတွေရောရှိပြီလားကျမအနေနဲ့တော့ကျမတင်နေစင်တာတိတ်မကြတဲ့မကြသေးတဲ့အတွက်ကျမဒီရှေ့ထိတော့ကျမမသွားရသေးဘူးเนาะကျမနောက်တန်းမှာလိုအပ်တဲ့စီဝါတွေအစားတောက်တွေအကုန်လုံးကျမစပိုတင်းလုပ်နေရပါဘောเนาะအဲဒါပေမဲ့ကျမနောက်မှာနောက်ကြိုက်ရင်လည်းဒီအရှိထွက်ဖို့ရှိပါတယ်ကျမလိုအပ်ရင်သွားမှာပါတိတ်ကြုံလည်းယူဖို့ရှိပါတယ်ဟုတ်အဲ့တော့ခုဒီနိုဝင်ဘာလတည့်ရနေမှာဆိုရင်စစ်ကောင်စီဘက်ကနေပြီးတော့စာတင်ကြောင်းတွေကိုပြန်ဖွင့်နေကြတယ်။ကျွန်မရောဒီလိုစာတင်ကြောင်းတွေပြန်ဖွင့်နေတယ်လို့သတင်းတွေကြားတော့ကိုတပည့်တွေကိုစာပြန်ပြီးတော့သင်ပေးခြင်းနဲ့စိတ်မဖြစ်ဘူးလား
ကျမအနေနဲ့တော့အခုမှမဟုတ်ပါဘူးအချိန်တိုင်းပေါ့နော်ကျမပေါ့နော်ပေရှင်ဖြစ်ပေါ့နော်စတင်ရမယ်ဆိုကျမအရန်ပြောတယ်စာရန်တင်ချင်တာပေါ့နော်ဒါပေမဲ့ဒီလိုအခုကျမရောက်နေတဲ့အနေထားရဆိုတော့ကျမပြန်တင်ဖို့မဖြစ်နိုင်ဘူးဒီပညာရေးစနစ်ဆိုဒီအောက်မှာလည်းကျမဆက်ပြီးတော့လုပ်ဖို့မဖြစ်နိုင်တော့ပါဘူးအခုလောလောဆယ်အနေထားကဒီမိဘတွေအတော်များများဆုံးဖြတ်ရခက်တဲ့အချိန်ကြီးမှာရှိနေတယ်ပေါ့တစ်ဖက်မှာလည်းကိုသားသမီးတွေဒီအကြောင်းစာတင်ခန်းကနေပြီးတော့လွတ်ပြီးတော့ဒီစာတင်နှစ်တွေအောက်သွားမှာအသက်တွေကြီးသွားမှာကိုစိုးရိမ်နေရတယ်ဒါမှမဟုတ်ဒီစစ်ဝါဒီဒီမင်းအွန်လိုင်းကောင်းဆောင်နဲ့ဒီစစ်ကောင်စီတွေကမတော်မတရားလုပ်တာကိုလက်ပိုက်ကြည့်ပြီးတော့ကိုနဲ့မဆိုင်တယ်လို့လုပ်နေရတာမျိုးလဲမဖြစ်ရှင်ကြဘူးအဲ့တော့ဒီလိုအခြေအနေမှာဆီယမ်မအနေနဲ့အဲ့ဒီမိဘတွေကိုဘယ်လိုမျိုးအကြံပေးခြင်းလဲဟုတ်ကျွန်မအကြံပြုရှင်တာပေါ့နော်ဘယ်မိဘမဆိုဘောနော်ကိုသားသမီးတော့ဟုတ်ပါတယ်မိဘတွေသူတို့တွေ့တာလည်းမှန်ပါတယ်နော်ကိုသားသမီးတွေဒီလိုမျိုးចောင်းတနေ့အောက်တော့မှလည်းကြောက်တယ်စိုးရိမ်တယ်ပေါ့ကွာအဲ့လိုပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကျွန်မတို့အခုလုံးတိုက်ပွဲမှာဒီပွဲရပြီးမှာပါအဲ့ဒါကျွန်တော်ရှင်မတို့ခဏလေးအောင့်ပြီးတော့တီးခတ်ပြီးတော့ကြောင်းမသက်ချင်းဖြစ်ကျွန်မတို့နဲ့အတူပါဝင်လဲတွေ့ဖြစ်ဖို့ကျွန်မတောင်းဆိုရှင်ပါဘာဖြစ်ဒီဟုတ်အဲ့တော့ဒီလက်နက်ကိုင်းဘဝနဲ့နေရတဲ့အခါမှာတွေ့ရတဲ့အခက်အခဲတွေကိုလည်းပြောပြပါအောင်အဲဒီလိုမျိုးနေရတဲ့ခါကြရင်ပေါ့နော်ကျမတို့အနေနဲ့ဒီအရင်တော့ကတော့ဒီလိုမလုပ်ခုခဲ့ဘူးပေါ့အခုတကယ်ကိုယ်တိုင်ခွင့်ရောက်တဲ့ခါမှာဒီမှာဘာအခက်အခဲတွေရှိလဲကိုယ်တိုင်သိရတာပေါ့နော်အခက်အခဲတွေကတော့ဒီစာနာရိတ်ခါပိုင်းရှိမယ်ဒီလက်နဲ့ခင်ရပိုင်းဆိုအရင်လိုအပ်တယ်ပြီးလို့ရှိရင်တခါလေကျရင်ကျမတို့တော့မနေရဲဖြစ်တယ်လို့အိတ်ရတယ်ဖြစ်တယ်လို့စားရတယ်အဲ့လိုမျိုးပေါ့နော်ဖြစ်တယ်လို့နေရတယ်ပေါ့အဲ့လိုမျိုးတော့ခက်ခဲတော့ရှိရပေါ့ဆီယမမှာဒီလိုဘော့ကင်ပတ်တငယ်ချင်းတွေရှိတယ်ပေါ့နော်လိုဘော့ကင်ပတ်တငယ်ချင်းတွေចောင်းဆရာတွေចောင်းဆရာမတွေရှိတယ်အဲ့ဒီထဲကဒီစစ်ကောင်စီလက်အောက်မှာလက်ရှိအချိန်ထိတာဝန်ထမ်းဆောင်နေတဲ့သူတွေရောရှိလားရှိတယ်ဆိုရင်ရောသူတို့ကိုဘာတွေသတင်းစကားပေးခြင်းလဲရှိပါတယ်အများကြီးရှိပါတယ်ကျမတငယ်ချင်းတွေကအများကြီးရှိတယ်နော်အဲ့တော့ကျမပြောချင်တာကပေါ့နော်လူတိုင်းမှာတော့ဘယ်လိုပဲဖြစ်ဖြစ်အခက်အခဲရှိတယ်ခက်ခဲတယ်ဒီကာလဆိုရင်ပိုးပြီးတော့ခက်ခဲကြမှာဒီဝန်ထမ်းတွေအနေနဲ့ဆိုကိုရောခက်ခဲသေးတယ်သူတို့ကဒါပေမဲ့အခက်ခဲတော့ကိုယ်စီရှိကြတယ်ဒါပေမဲ့ပေါ့နော်ဒီအတော်သွင်းလေးမှာခဏလေးအဲ့လိုမျိုးပေါ့တောက်ခံပေးဖို့ကျမပြောချင်တာပေါ့နော်အခုမတောက်ခံဘဲနဲ့ပေါ့ကွာတကူကောင်းဆက်ပြီးတော့ဒီလိုမျိုးစစ်တုပညာရေးစနစ်မှာစာသွတ်တင်နေတဲ့ကျမရဲ့လုပ်ဖို့ကင်ဖက်တွေနဲ့ကျမရဲ့ဆက်ဆံမတွေပေါ့နော်ဒီဝန်ထမ်းတွေကျမပြောချင်တယ်ပေါ့နော်ကိုယ်တကူကောင်းဆက်ပြီးတော့ကိုယ့်ရဲ့တပည့်တွေကိုဒီစနစ်ဆိုးကြီးကိုစနစ်ဆိုးကြီးအောက်မှာရှိတဲ့ပညာရေးကိုသင်ကြားပေးမယ်ဆိုရင်နောက်နှစ်များစွာကျရင်ကျမတို့ရဲ့တပည့်လေးတွေရဲ့အနာဂတ်ဘယ်လိုဖြစ်မလဲဆိုတော့ခဏလေးအဲ့လိုကျမစဉ်းစားပေးစဉ်းစားခိုင်းစေရှင်တယ်ပေါ့နော်ဆရာမတယောက်ဖြစ်လာပြီဆိုရင်အမအမှန်နဲ့အမအမှန်ခွဲခြားတတ်ရမယ်ကိုကိုယ်တိုင်တော့မှအမအမှန်ခွဲခြားတတ်ဘူးဆိုရင်တော့အကျမစိတ်မကောင်းဖြစ်ရတယ်ပေါ့ဟုတ်အဲ့တော့ဆရာမဒီလက်နက်ကင်တော်လိုင်းရေးပြီးလို့ဒီစစ်ကောင်စီကိုဖြုတ်ချနိုင်ပြီဆိုရင်ဆရာမဘာဆက်လုပ်မလဲကျမကတော့ဖြစ်နိုင်တော့စာပဲဆက်တင်ရှင်နေချင်းကျမစာတင်ရတာကိုတကယ်လေးဝါသနာပါတယ်တပည့်လေးတွေလည်းအရင်ချစ်တယ်ရင်းမြတ်နေတယ်အရင်တတိရတယ်ချင်းဟုတ်ဟုတ်ကဲ့ပါဒီ new online နဲ့ပတ်သက်ပြီးတော့လက်ရှိကြုံတွေ့နေကြတဲ့တခြားနယ်ပယ်ကဒီလက်နက်ကိုင်တွေရောတခြားနီးလန်းနဲ့တော်လှန်နေကြတဲ့သူတွေရောတခြားပြည်သူလူထုကိုရောမစုံနေနဲ့ပါဟိုတင်းစကားပါချင်တယ်လေဟုတ်အေးကျမတင်းစကားပါချင်တာပါဗောနော်ပြောချင်တာပါဗောနော်အဲကျမရဲ့ဒီမြန်မာနိုင်ငံမှာရှိတဲ့ဒီကျမ CDM ဝန်ထမ်းဆိုတော့ကျမ CDM ဝန်ထမ်းကိုကျမရမ်းဟိုဟောပေါ့လက်ရှိနေပေါ့နော်အဲ CDM လုပ်နေတဲ့ဝန်ထမ်းတွေပေါ့ပြီးတော့ကျမတို့ရဲ့ဆက်ဆံမတွေပေါ့နော်အကုန်လုံးကျမရမ်းကိုကျေးဇူးတင်ပါတယ်ပြီးတော့အဲနည်းနည်းတော့တောက်ခံပေးကြပါအောင်ပေါ့ပြီးတော့မှာပါအရေးတော်ပုံကြီးအောင်မြင်တော့မှာပါဟုတ်တောက်ခံပေးကြပါအောင်လို့အဲပြီးလို့ရှိရင်ဟောပေါ့ဒီပြည်သူပြည်သားတွေပေါ့နော်ဒီလူငယ်လေးတွေပေါ့နော်မျက်စိပွင့်နှာပွင့်နေကြပါပြီးလို့ရှိရင်အဲဒီအရေးတော်ပုံကြီးအမြန်ဆုံးအောင်မြင်ဖို့အတွက်ပေါ့နော်အဲလူအငွေအားစိတ်အားတက်နိုင်တဲ့လောက်ပေါ့နော်ကျမတို့ကတော့ဟိုတစ်ချက်တဲတပွင့်အဖြစ်ဖြစ်ပါဝင်ကူညီပေးဖို့ကျမအနုညွတ်တောင်းပန်ပါတယ်တောင်းဆိုပါတယ်ရှင်ဟုတ်အရေးတော်ပုံအောင်ရပါ